AI နည်းပညာကိုအပြည့်အဝအားပေးထောက်ခံကြောင်းထိုင်းဆိုရကကြေညာပါတယ်။ထိုင်းဆိုရဟာ AI နည်းပညာနယ်ပယ်ကိုအပြည့်အဝအားပေးထောက်ခံဖို့လုံဆောင်နေပြီးအနာဂတ်မှာ Digital ခြေကံအဆောက်အုံအတွက်လမ်းဖွင့်ပေးထားကြောင်းထိုင်းဝန်ကြီးချုပ်စရိသာကပြောကြားလိုက်ပါတယ်။အခုဆယ်စုနှစ်ထဲမှာ AI ဟာတိုးတက်ပြောင်းလဲမှုအရှိဆုံးအင်အားတစ်ခုဖြစ်တယ်ဆိုတာဘယ်သူမှငြင်းနိုင်မှာမဟုတ်တော့ဘူးလို့စရိသာကဗီမာသီရိခက်အမျိုးသား Confucius စနာမှာပြလုပ်တဲ့ Microsoft PaleAI Day Event ပွဲခန္ဓာမှာပြောပါတယ် AI ဟာကျွန်တော်တို့ရဲ့ဘဝတွေလုပ်ငန်းခွင်တွေစီးပွားရေးခွင်တွေပေါ်ရှုထောင့်ပေါင်းစုံကနေပြောင်းလဲခဲ့ပါတယ်ဒီနိုင်ငံမှာ AI လုပ်ငန်းကိုအပြည့်အဝထောက်ခံပေးဖို့အစိုးရကလှုပ်ဆောင်နေပြီးထိုင်းနိုင်ငံဟာ AI အတွက်အသင့်ရှိနေပြီဆိုတာကျွန်တော်ဝမ်းမြောက်ဝမ်းသာစွာကြေညာချင်ပါတယ်လို့စတိတ်သားကပြောပါတယ်ဒီပွဲခန္ဓာကို developer တွေစီးပွားရေးနဲ့နည်းပညာခေါင်းဆောင်တွေပါဝင်လူ200ခန့်တက်ရောက်ပါတယ်ထိုင်းနိုင်ငံဟာဒေတာလွှင့်အင်အားအကောင်ဆုံးအင်တာနက်နဲ့ digital အခြေခံအဆောက်အအုံရှိတဲ့နိုင်ငံတွေထဲမှာပါဝင်ပါတယ်။ broadband internet mobile ဆက်သွယ်ရေးနဲ့ 5G အခြေခံအဆောက်အအုံနိုင်ငံတကာရေအောက်ကေဘယ်ကိုရဲတို့ရှိကြောင်းစတိတ်သားကပြောပါတယ်။ February လကစတင်ခဲ့တဲ့ Agentite Thailand မြေရှိအစီအစဉ်အရစိုးရဖွဲ့ဟာနိုင်ငံကိုဒေတာတွေအဓိကလုပ်ငန်းတွေတည်ရှိတဲ့ရဝန်းဖြစ်ပြောင်းလဲပေါ်ဆောင်မယ်ဆိုတဲ့ကတိကဝန်နဲ့လှုပ်ဆောင်မှုကိုပြသရာရောက်တယ်လို့ထိုင်းဝန်ကြီးချုပ်ကပြောပါတယ်။ဒီအဓိကလုပ်ငန်းတွေပဲဒီထက်မှာ digital စီးပွားရေးခီးသွွားခန္ဓာစေဝါအစားအသောက်လေကြောင်းအနာဂတ်မော်တော်ယာဉ်လုပ်ငန်းနဲ့ဘန်နာရေးတို့ပါဝင်ပါတယ်ဒီအစီအစဉ်ရဲ့အရေးကြီးဆုံးအချက်ကထိုင်းနိုင်ငံကိုကမ္ဘာအဆင့်မဟုတ်ရင်တောင် data တွေအဆင့် digital စီးပွားရေးရုံအဖြစ်ပြောင်းလဲထူထောင်လို့လည်းရည်ရွယ်ချက်ဖြစ်ပါတယ်ဒီအစီအစဉ်ရဲ့အနာဂတ်မှာအဆင့်မြင့်နည်းပညာလုပ်ငန်းတွေပါဝင်လာမယ်လို့ထိုင်းဝန်ကြီးချုပ်စရိတ်တာကပြောပါတယ်ဒါအပြင်မလေးရှားနိုင်ငံကလည်း cloud နဲ့ AI နည်းပညာဖြင့်တင်မှုဒေါ်လာ 1.2 ဘီလီယံရင်းနှီးမြှုပ်နှံမယ်ဆိုပြီးကြေညာထားပါတယ်။ Microsoft နိုင်ငံပေါင်းစုံ Corporation ဟာအာရှမှာသူ့ရဲ့မျိုးဆက်တင်ရည်တို့ AI နည်းပညာဖြင့်တင်မှုကုမ္ပဏီရဲ့နောက်ဆုံးတွန်းအားပေးမှုကတော့ AI နည်းပညာဝန်ဆောင်မှုကိုတိုးချဲ့ဖို့မလေးရှားမှာလာမယ့်၄နှစ်တွင်ဒေါ်လာ 1.2 ဘီလီယံရင်းနှီးမြှုပ်နှံမယ်လို့ကြေညာလိုက်ပါတယ်။ဒါဟာထိုင်းနိုင်ငံနဲ့အပြိုင်ပဲဖြစ်ပါတယ်။ဒီရင်းနှီးမြှုပ်နှံမှုဟာမလေးရှားမှာ Microsoft ရဲ့သမိုင်းတစ်လျှောက်အကြီးမားဆုံးလည်းဖြစ်ပါတယ် Microsoft ဟာမလေးရှားဆူရဖွင့်တဲ့ National AI Center of Excellence ကိုထူထောင်မှာဖြစ်ပြီးနိုင်ငံရဲ့ Cyber လုံခြုံရေးစွမ်းရည်ကိုတိုးမြှင့်သွားမယ်လို့ထုတ်ပြန်ထားပါတယ်ဒါ့အပြင်မလေးရှားနိုင်ငံရဲ့အစီအစဉ်ထဲမှာ Cloud နဲ့ AI အခြေခံပြီးအဆောက်အအုံတွေတည်ဆောက်တာလူပေါင်း2000အတွက် AI ကျွမ်းကျင်မှုဆိုင်ရာအခွင့်အလမ်းအလုပ်ကိုင်ဖန်တီးပေးတာနဲ့နိုင်ငံအတွင်းအကျိုးဆောင်တွေကိုပံ့ပိုးပေးတာတွေပါဝင်မယ်လို့ဆိုပါတယ်